ဝင်ထွက်တဲ့စကားဖြစ်မယ်ပုံမှန်လေးတန်းခွဲနေလားခွဲနောက်ကျစေခြင်းသူထေမမယ်ဆိုလို့ကျနာသာဖွင့်ပြောပြအောင်ချောင်းရွေးမောညီစင်မေကာယံရှာပွဲစဉ်ညီမြခြင်းလောဘုံနေယူမဲဆုံးမမောကတဲ့ပြည်လေရာကိုယ်တော်ကိုရိုင်းဝဲချင်နားလေငယ်တဲ့ဆုံးရဲ့Yeah.